ကျေးဇူးတော်ရှင်အေကမဟာပန္ဒိတာမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော်တွင်28ရက်10လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဌိနမိတ်္တဖြောင့်နည်းနှင့်တဏှာအမြန်တန်ဤတရားတော်အမြတ်ကြီးသည်ကသတ္ထာဒေဝမနုဿာနာလို့ဂုံလူကြီးရထားတယ်ဆိုတာကကျေတော့သိပါပြီမှန်ပါပါသတ္ထာဒေဝမနုဿာနာဆိုတဲ့ဂုံလူကြီးကိုသူရထားတယ်နော်မှန်ပါပါဒေဝမနုဿာနာနတ်လူတို့သတ္ထာခြေကမသပွဲဆရာကြီးဖြစ်ပါပြီဆိုတော့ဘုရားခင်ကရုဏာကြီးရဒဂရမတို့ခြေကမဆရာကြီးလို့မှတ်ပါဘုရားခင်ကရုဏာကြီးဒဂရမတို့ပါပါလေခြေကမဆရာကြီးတယောက်ပဲဆိုတော့မှတ်နော်မှန်ပါပါဘယ်နဲ့ရောခြေမဆရာကြီးဖြစ်ရပါလိမ့်မလဲလို့ဒကာဓမ္မတွေကမေးလို့ရှင်ဒကာဓမ္မတွေကယောဂါရရှိနေတယ်ဆိုတော့ကိုဟဘောတော့မသိမှန်ပါပါမသိတော့ဘုရားသခင်ကိုရမေကြီးကဘုရားကြီးဒီကကလာတော့အော်ယောဂါတွေတွေပါလားဒီကယောဂါတွေနဲ့သူတို့ဒီကမူးကြီးနေကြပါလားဒီမှာမြတ်စွာနော်ကိလေသာယောဂရနဲ့မူယူနေကြတာမဟုတ်တော့သာလို့ပြနေရတဲ့ကိလေသာယောဂသမီးမဟုတ်တော့သမီးလို့ပြနေတာကိလေသာယောဂကမူယူပြီးအဝိဇ္ဇာနဲ့တဏှာမူယူပြီးဒီကရနေလို့သာမဟုတ်တော့သာလို့သမီးမဟုတ်တော့သမီးလို့ကိုယ်မဟုတ်တော့ကိုယ်လို့ပြဒီကရနေကြတယ်အောင်ပါလေခုပါရပါမလဲဆိုပြီးဒီကရဘုရားသခင်ကိုရမေကြီးကြီးဆရာရှင်နဲ့ရှိတယ်လို့မှတ်ရတယ်။အဲဘုရားသခင်ကိုရမေကြီးကြီးဒကာဓမ္မတို့ဒီနောက်မှာတတ်တော်လေးဆရာလို့ဆိုရဥစ္စာဒကာဓမ္မတို့နဲ့ကိလေသာယူတဏှာမှုဆိုတဲ့သံဟုတ်တာသာသမီးဟုတ်တာသမီးငါဟုတ်တာငါလို့ဒီကရနေကြတဲ့တွေ့ဒကာသိသည်သံဟုတ်တာသာလို့တော့ဒိဋ္ဌိဖြစ်တယ်။မှန်ပါပါဘုရား။ဒိဋ္ဌိဖြစ်တယ်။မှန်ပါပါဘုရား။သံဟုတ်တာသမီးလို့ပြန်တော့ဒိဋ္ဌိမှန်ပါပါ။ဒိဋ္ဌိဖြစ်နေကြတယ်ဘုံမှန်ဟုတ်တာငါလို့ပြန်တော့ဒိဋ္ဌိမှန်ပါပါ။အဲ့ဒါဒိဋ္ဌိယူနေတဲ့အခါကျတော့ဗုဒ္ဓဘာသာကမှတ်เสียရတာ။ငါဒါရိယာငါပဲဆိုလို့ရှိရင်ငါဥစ္စာဆိုတဲ့ကဏ္ဍကလည်းနောက်ကလိုက်ဒိဋ္ဌိကငါတဏှာကငါဥစ္စာဒိဋ္ဌိကတဏှာကဩဒါရင်ဘုန်းကြီးတရားဓမ္မတွေမှာဒီငါ့တရားကြီးမိစ္ဆာတရားကြီးဒုက္ခတရားကြီးကိုပဲနင်းတရားကြွေငါငါဥစ္စာလုံးနေကြမှန်ပါဗျာတရားကြွေရဲ့တက်ဖတ်ပါတော့မှန်ပါအိဋ္ဌဒုက္ခတရားကြီးကိုငါမဟုတ်တာငါတော့ငါ့ဆံမဟုတ်တာငါ့ဆာလုံးပြီးကြတာဒီတော့ဒါလည်းသေဓမ္မမပိုင်ခြင်းဒီယူမှပြောက်เสียအဆက်တွေအကွက်မှမပါဘူးလို့မှတ်သားပါဘုရားဒီဋ္ဌဒုက္ခကြီးကိုငါလည်းဒီလိုအခါဘောင်းယူဖို့ဘယ်နဲ့တော့ဆိုနေသေးသေးချာချာတွေ့တဲ့အခါကျတော့ခန္ဓာရှိရသံဃာကြီးလိုက်တဲ့အခါကျတော့ဘုရားခင်ကိုရမကြီးတက်ပြီးတဲ့မျိုးလုံးကျောင်းသားအကူကြီးနဲ့ရတဲ့မျိုးလုံးဒီမျိုးလုံးကဒကာဓမ္မတွေရဲ့ရှိလိုက်တယ်မှာ။ဩသာမဟုတ်သာသာလို့နေရတဲ့အယူပဲဟာ။သမီးမဟုတ်ပါသေးလို့သမီးလုံးနေရတယ်။ဆိုင်မှာဆရာသေးတဲ့မျိုးလုံးဘုရားသေးတဲ့မျိုးလုံးနဲ့ရှိလိုက်မှာကိုဟောက်ကိုအယူပေါ်ဘုရား။ဘုရားကပေါ်ကိုမပေါ်ဘူးလို့ဒကာဓမ္မတွေမှတ်ရမယ်။ဒိဋ္ဌိကျရာကောင်းကောင်းလို့ပါတော့ကြရားကံကရမကြီးကြီးဒီလိုညင်းတယ်လို့အဲ့မှာပြိဋကသင်္ဒိဋ္ဌိပင်တွေကရှိပြီးဒီကရာနေခေါ်ချက်ဒီပြိဋကသင်္ဒိဋ္ဌိပင်တွေကိုဘယ်သေးနဲ့တိုက်ပြီးဒီကရာအံထုတ်ရအောင်လုပ်ရပါမလဲဆိုပြီးဒီကရာဘုရားရှင်ကရမကြီးကြီးဆေးရခြင်းနဲ့စဉ်းစားရမယ်ဆေးရခြင်းနဲ့စဉ်းစားရမှုတော့မဟုတ်ဘူးအိဋ္ဌာသေးတိုက်ရတယ်ရှင်းတော့မိစ္ဆာခြင်းဒီခင်းနေတဲ့မိစ္ဆာဒိဋ္ဌိတို့မိစ္ဆာခြင်းဒီခင်းနေတဲ့တဏှာတို့တော့ရှင်အာမရယ်ဒုက္ခသေးကိုတိုက်ရရလို့ရှင်းတဲ့ခန္ဓာကြီးဒုက္ခမြင်တဲ့သေးကိုတိုက်ရရလို့ရှင်းဒုက္ခခြင်းနေတဲ့အဲအဲမှာ
ဘယ်ရောကဝင်ပြီးဒုက္ခလို့ခြင်းနေတဲ့အစ္စာတွေလည်းဒီအပင်တွေအံထွက်လာမှာပဲအနတ္တစေတခေါ်တည်းရလို့ခြင်းနဲ့အတ္တမှန်သောဥစ္စာလို့အတ္တလို့ခြင်းနေတာအစိုးရလည်းလို့ခြင်းနေတဲ့အစ္စာကိုလည်းအံထုတ်ဖို့အကြောင်းရှိတယ်ဆိုပြီးကျောင်းရှင်ကိုရမကြီးကျောင်းဖြစ်တဲ့ပြင်ရခဲ့ဒီစေတုံးမျိုးကိုပေါင်းပြီးလိုက်တာကဥမဟဲဆိုတဲ့စိတ်ထားနဲ့ဘုရားရေဝမုဿာနာဆိုတဲ့ဂုဏ်ကြီးယူလာဒီဆရာကြီးတွေကဓမ္မတော့သိတယ်ယူပြီးကြလာဓမ္မတော့ယူမှန်းပြဖို့ကိုသိလိမ့်ကြကြဒီလက်ဆောင်တော်မူလို့တဲ့ကိုရောကြီးဖြစ်ပဲဆိုတာတရားစွတ်တို့သိချာမှန်းဒီကြရမှာဓမ္မတော်ရဲ့သင်္ကြန်ကြီးကျေးဇူးတော်ပါဘုရားတို့အမြင်တွေကဆင်းယူလိုက်တာနှမ်းလိုက်တာမပြောပါနဲ့တော့အခုတော့ငါခန္ဓာငြိမ်းတဲ့ခေတ်ကြည့်တော့စက်စက်ချက်ချက်နဲ့ဝေဒနာလေးတွေကလည်းပြက်လို့စိတ်ကလေးတွေကပြက်လို့ရုပ်ကလေးတွေကပြက်လို့အင်းခန္ဓာလေးကလည်းအကုန်ဒီကကြေးချက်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 နဲ့ဒုက္ခရောက်နေလိုက်တာလေမှန်ပါဗျာအဲ့ဒါကိုဉာဏ်ကြည့်လိုက်တော့ဩော်ခေါ်ပြီးတဲ့ဆေးလိုက်တော့ဒီသမာဓိကြီးအမြင့်စွာကိုမြင်တဲ့သမာဓိကြီးဆေးလည်းတောက်လိုက်ပါရောငါတင်တာကူကြီးအကုန်လုံးယူပဲဆိုပြီးအံထုတ်ပါမှန်ပါဗျာငါတင်တာကူကြီးအကုန်လုံးယူပဲဆိုပြီးဒီသေးတော့ကြားလိုက်ပါရဲ့ဒါကြေကဖြစ်လို့အံထုတ်တော့တာမှန်ပါဗျာဩဒါပြန်ဘုရားရှင်ဂရုမြတ်ကြီးတို့ဝေဒနာတွေကတော့တော့ဘုရားမြတ်ကံနဲ့ရှစ်ခေါတိုင်းရှစ်ခေါတဲ့အမှားပြင်းတဲ့ကိုယ်တော်ကြီးအမှန်ပြင်တဲ့ကိုယ်တော်ကြီးတဏှာလုံးမှားလို့ပဲသူကမပြင်းလို့ရှိရင်အယူငမ်းသွားတာကိုယ်လေးကပဲရကြတယ်နော်အဲဒီလိုပြင်ပေးတဲ့ကိုယ်တော်ကြီးဖြစ်ပြီးကြတာနေတော့ရတော့တော့ဘုရားမနုဿာနာဆိုရင်ဆိုရဲအယူကြတာလည်းရှိအယူကြတဲ့ဆဲကြည့်တဲ့ခြေကြီးရင်းကြီးအမှန်ကြောက်တဲ့ခြေကြီးရင်းကြီးဆိုပြီးဘုရားဖြစ်ခေါ်တဲ့အခါမှာလည်းအယူငမ်းကြခုရတဲ့ကိုယ်တော်ကြီးရဲ့ဆိုပြီးကြတာဒီဘုံရောက်ရှိခိုးကြပါဘုရားကြာဒီဘုံရောက်ရှိခိုးလိုက်တဲ့ခါကျတော့ဘုန်းကြီးဃာရမကြီးဩသတ်္ထာတွေကမဟုတ်ပါနဲ့တို့ရရတာရွံ့နေတာပါဒီလိုကြီးမြင့်ကြီးအဖြစ်ကိုတော့ဖြင့်ဘုရားမှာအနိစ္စစေတောက်ကြည့်လိုက်တဲ့အနိစ္စစေတောက်ကြည့်လိုက်တဲ့ခါကျတော့ပါရမီတွေပြောက်ဒုက္ခစေမတ္တစေတောက်တော့မှငါဘုံမအားလည်းပြောက်တယ်ဘာတွေကြောင့်လဲဒီကရသောရမ။ဩကိုယ်ဉာဏ်ပြအောင်ခုတာဒီတတ္ထဇေဝမနုဿာနာဆိုတော့နတ်လူကြီးဆရာဖြစ်တဲ့ကိုယ်တော်ကြီးကဘာကြောင့်လဲတတ္ထဇေဝမနုဿာနာဆိုတော့ဘုံတော်ကြီးယူလိုက်ပြီတဲ့ယူတတ်တယ်ဆိုတာလေစွတ်တူကကိုယ်အနာပြောင်းတာခြင်းစိတ်မှန်ပါဗျာကိုယ်အနာပြောင်းတယ်မှန်ပါဗျာကိုယ်ကြီးကိုနှမ်းပြောင်းဒီကိစ္စင်တဲ့ဘောနဲ့အချိန်ကျလို့ဆက်ချစ်ခိုးရတာမဟုတ်ပါနဲ့ကျေးဇူးရဲ့ညီရင်ကျေးဇူးဆောက်ရအောင်လို့ဆိုပြီးဆက်ဆက်ဒီကာလအယူပြတ်တွေဒီအနှံ့ပြတ်တွေဒီသူစေဆုံးကတောက်လိုက်တာနဲ့ငါတို့ဒီကားလို့ဆိုလို့ချင်းချင်းတသမြေရောယူနှင်းရခြင်းအခုယူနှံ့ပြတ်ဒီကာလအမှန်ကြီးဆိုတဲ့ချိန်လေးကိုရောက်ပြီဆိုပြီးဒီကာလကျေးဇူးတော်ရှင်ဘုံဘောနန္ဒဆိုတဲ့တိုင်းသတ္တဝါအမှုကံလူမျက်ပိဆရာဆိုရတာဟုတ်ပါရဲ့လို့အလုံးကြီးများတဲ့ဒုရယုပါပဲဆိုမှရေရဥစ္စာမှာဘုရားဘုရားဗောဓမရာဥစ္စာနေတာဘုညာဝန်းကသာဝါရဲ့တို့တော့ကျေးဇူးရင်ကိုကျေးဇူးရှင်တဲ့ဘုန်းနဲ့ခြောက်ရတာမပါဘူးရတာရှောက်ရတာကမြင်နေတယ်ဆိုတဲ့အိဗယ်ညီလို့လို့လေကျေးဇူးရင်ကိုကျေးဇူးရှင်တဲ့ဘုန်းနဲ့စိတ်စိတ်ကြည့်ကြမလာလို့ရှိရင်ဖြင့်လေဘုရားရှင်သံဃာ့ကုသိုလ်လေးကရရဆွေးချတဲ့ကုသိုလ်ရမှာမဟုတ်ဘူးမှန်ပါဗျာဒါကြတရားဓမ္မကဘုရားကအမှုနဲ့ဘဂဝါကအမှုနဲ့မတူဘူးတဲ့မှန်ပါဗျာဘုရားကသူကကိလေသာတစ်ခုကျန်နေတော့ကြဘုရားကသူကဒီအမှုနဲ့ဒါကကံလူရဲ့သူရဲ့အကျိုးပေးနဲ့ဒါကကျန်တူမှန်ပါဗျာကျေးဇူးပင်ញံกว่าမှန်ပါဗျာကျေးဇူးတော်ရင်ကိုကျေးဇူးပင်ញံกว่าနေလို့ဖတ်ဆင်းမှန်ပါဗျာသဘောကျတယ်မှန်ပါဗျာဒါကကံလူရဲ့လူနဲ့အနာဂံလူရဲ့သူကမတူရဘူးကြမှန်ပါဗျာဘာကြောင့်ကျေးဇူးနဲ့သိမှုမှာပုံမှုတော်မှန်ပါဗျာကျန်တယ်မှန်ပါဗျာအနာဂံလူရဲ့လည်းရံကြတာကဘာသာပုဂ္ဂိုလ်က
ပေးကမ်းဆွန့်ကျဲလူကမ်းနဲ့အလှူနဲ့ရမ်းတာလူနဲ့လည်းတကယ်ပြည့်မတူရင်ဘာကြောင့်ကြည်လင်ကြည်လင်တင်တတ်တာရင်ကွာပါ့။ရှင်းလား။ဒါကြောင့်ဘာရမလဲ။ဓမ္မတော့လို့ရှင်းရင်ဒီဘေးလေးချက်ချက်ကြည်လင်ကိုကြည်လင်တင်တဲ့ဘောနဲ့ရှိခိုးကြအောင်။တကယ်ရှိခိုးရင်လည်းရှင်းဥပဒနာဉာဏ်ရမှာ။အော်ဟုတ်လေလေရှင်ဒီယုံနာကြောက်တော့ဒီဆရာကြီးကြောင့်ပဲဆိုဒီကလာဥပဒနာရပြီးတော့ဒီပါရမီဉာဏ်လေးတောက်တော့ရှိပြီးတော့မှစစ်ခိုးရတာစစ်ခိုးမှသောတာပန်လို့စစ်ခိုးမှန်ပါပါဘောရဟံလို့စစ်ခိုးဖြစ်အရင်စစ်ခိုးနေတာကတော့ငရုံးရစစ်ခိုးလို့ဥလာဘုမှတ်လို့ဖြစ်မှန်ပါပါဘယ်လိုမှတ်ကြမှန်ပါပါရှင်လူရင်ကိုရှင်လူကျင်တဲ့စစ်ခိုးမျိုးကကျုံတွင်ရှင်လူရင်ကိုကျေးဇူးတင်ပြီးစစ်ခိုးတာကကျုံတဲ့အမဲပဲဆိုတော့ကသမားတို့သိကောင်းနေတာကိုဘုန်းကြီးကုလို့မရဘူးလို့ဟောတာဟုတ်ဘူးယေရှုပြန်လို့ရင်းกว่าလားလေလေးဆိုလေလေးဆိုရာပြုမှုပေါ့ဘုရားငါဝင်ကြီးကလည်းပြည့်တယ်ကအလေးပြုတယ်ဆိုတော့ဆုံးကြံပြီးတရားကြည့်ရလို့ဆိုပြီးမှန်ပါပါဘုရားရဲ့ဘုန်းကြီးများကံကြတဲ့အခါအလုပ်ကြည့်တယ်ဆိုတော့ဆုံးဆောင်မှုကတော့မပါဘူးပါသေးတာပါဘူးကျေးဇူးရှင်တို့ကြည့်တင်တဲ့ဘောတွေပါသေးတယ်မပါဘူးကြောင့်ဘုရားကွာဆိုပြီးအဲ့ဒီလိုခင်ဗျားတို့ဝေယျစိတ်ခေါ်နေတာလဲဝိပဿနာဉာဏ်မပါရင်းနဲ့ဝိပဿနာဉာဏ်ဥသိကိကာရကွာဖို့မြင်ပြီးတော့မှကိုယ်ယူပြောက်ကိုယ်ဆရာကတော့ဘာမှမမြင်ရှိရှိရှိမယ်ဒါကြောင့်ဘုရားကတရားတော့ဒီကြောရသဘောကြတယ်ဒီမှန်ပါဗျာတရားတော့ပြီးတော့တရားရှင်တို့ရဲ့ဉာဏ်သက်တဲ့ဉာဏ်ကျော်ရရင်ကဆရာဘုန်းကြီးဒီညိုတာနဲ့ဘုရားဒီညိုတာနဲ့ပုဂ္ဂိုလ်တိုင်းဒိဋ္ဌာန်မှာဖြစ်ပြီးဖြစ်တဲ့ကလေးတွေမြင်ပြီးနောက်မှပူဇော်ကြောရတယ်နဲ့ဒကာသက်ဒကာကျော်ဆရာကြောရတယ်ကွာကွာပါဗျာဘုရားကြောရတယ်မာရောက်နေကြတော့ဥရောကိုယ်ရောကကြောက်ရင်ကျေးဇူးရင်ကျေးဇူးတင်တဲ့သဘောနဲ့မင်းမင်းဆက်ဆက်မှန်ပါဘုရားပညာဆက်ဆက်နဲ့တော့မှန်ပါဘုရားကြောက်ကွာတယ်လို့ပြောတာကိုလည်းတရားဓမ္မတွေယနေ့ရင်းမြို့ကိုကောင်းတော့သိပါပါကျေးဇူးရင်ကိုကျေးဇူးတင်တဲ့သဘောနဲ့ကြောက်ရမှန်ပါဘုရားအရင်မခံရင်မမေ့ခံနဲ့ဗျာတပည့်ရလို့ကျေးဇူးရင်ကိုကျေးဇူးဆက်တာပါမှန်ပါအချိန်ကြောက်လို့ချက်ခေါ်တာနဲ့သိကောပါပါမကွာဘူးလားပါပါအဲ့ဒီလိုဘဒ္ဒရောမနုဿာဏလေးရောက်လိုက်ကြံလို့ကိုယ်ခန္ဓာဆက်ပြီးဖြည့်ဖြည့်ကလေးကြည့်လိုက်ပြီးဩမကွာငါးကောင်းတဲ့ငါနဲ့ငါငါဥစ္စာနဲ့နေလိုက်တဲ့အယူကြီးဟာဒီဖြည့်ဖြည့်ကလေးတွေမြင်လိုက်တဲ့ညာကိုယ်တော်ကြီးပြေးတဲ့ညာသုံးမတော်မူတဲ့ဆရာသမားပြေးတဲ့ဆဲကုန်းကတောက်လိုက်လို့အယူပြောက်တဲ့သဘောရောက်ပြီကလားအယူပြောက်ကိုရောတာပြောက်လို့ကိုယ်ဆရာကိုကျေးဇူးရင်ကျေးဇူးတင်လိုက်ခြင်းနဲ့တရားသေးရေသိပ်လေးချာလေးချာပါဘုရားသိပ်ပြီးမငြင်းမညှဘူးလားအဲ့ဒါကြောင့်ဘောမတရားပေါ့ရောပြီကလားကြောရတာနဲ့ရိုးရိုးဆုံးကြံဘောတရားနင်းကြသကူလာဆိုတဲ့အကောင်မျိုးဝါကျွတ်ဆိုတဲ့အကောင်မျိုးဟာကရစေပေါ်ရင်ပေါ်ပါပါပေါ်လေတဲ့တရားပေါ်ရောက်ဒီကရမှာကျေးဇူးရင်ကျေးဇူးတင်တဲ့သဘောနဲ့တရားကျေဘူးသောပတ်ခါရတာကတော့ပြန်နေရင်ချက်ရယ်မကားကြဘူးအဲ့ဒါကြောင့်ခင်ဗျားတို့ဒီကရမြတ်ကြီးဒီဘယ်လိုများကိုဥပဒ်ထားလို့ဇောရတာဘယ်လိုများပြောက်ပါလဲလုံးဝတော့တရားဓမ္မကိုစဉ်းစားကြည့်လေနာသေးနာကိုကြောက်အောင်လုပ်တာမဟုတ်ဘူး။လေနာသေးနာကိုကြောက်အောင်လုပ်တဲ့ဆရာကြီးမဟုတ်ဘူးဒီကားကိုကျေရ။တကယ်တန်တရားမှာကဘာအမှုမှမကုနိုင်တဲ့အယူနာဒိဋ္ဌိယူဒနာယူကိုကုတာ။ရင်းကြီးရ။ဒိဋ္ဌိယူ။ဘာလို့လဲကုကြ။ဒိဋ္ဌိယူ။ဘိုးငါကံကဒီနေ့ရှုပ်နေတယ်ဆိုမှငါကံကဒီနေ့နာမခင်ငါပြိဿံဖြစ်ရည်ရဲ့။အပေါ်ကြောင့်မှန်ပါဘူးဒိဋ္ဌိံဖြစ်တာပြောလို့ပြောတာငါကလည်းဒီဆိုတဲ့ကွာကတကယ်ပညာပဲမကြဘူးအဲ့ဒါဘယ်လိုလူတွေကကြာကြတော့ဘယ်ကအင်းကြီးတွေကနမောရှိသင်္ခါရကနင်းသားလိုက်နမကံနမီးလိုက်နမကံနင်းကဒိဋ္ဌိံလားမှန်ပါဘူးကျွန်တော်ဒိဋ္ဌိံဟုတ်ပါဘူးဗျာလို့ပြောလို့
ဒီနာကလေးကမဟုတ်ပါဘူးတရားပိတ်တယ်သူတရားပါလေတော့ပြောသူပြောတယ်ကဘာမှသိတာမဟုတ်ဘာမှမသိဘူးကွာဒီလိုလေရကျိုးတို့ရတိတို့မမတော်တို့ကနားရဝလာလို့သာဒီရောက်မသိတာဘူးညောင်းငယ်ကသူတို့ပြောတာနဲ့ဟုတ်ဆံမရဲ့ဆိုပြီးယူရလာမှာအခုတော့ပြန်နေတော့မဟုတ်ပါဘူးဝတ္တရားကိန်းကရှိတော့တယ်ဘယ်လိုမှကြားဘူးဟောဝတ္တရားနဲ့ကောင်းကြည့်ရင်ကြည့်ရမယ်သင်္ကြန်ချင်းကသင်္ကြန်ပြင်းရမယ်အကြောင်းတရားရင်ထားပြရမယ်နေရာချတာတဲ့ခင်ရွယ်ရောက်နေရာချတာပြရမယ်ကိုယ်ဝတ္တရားဒီကဒီလိုဆိုတော့ပြည်လာတော့မှာပေါ့တကယ်ဖြစ်လာတော့တကယ်မမြလုံးလို့ဒီသားလေးတို့သားဝင်လေးတို့ဆိုတဲ့အကွားတွေအကုန်ချောက်ချောက်ပါဘာလို့ဒီကရဒါတွေကိုအကုန်ချောက်လိုက်တယ်မှာဩဒါဝတ္တရားတိုင်းနဲ့ရွတ်ဆောင်ပေးရမှာဘယ်မိဘဝယ်ရှိတယ်ဆိုပြီးရွတ်ဆောင်ပေးလိုက်တာကတော့သီလတော်ဝင်တော့အပြစ်မရှိပါဘူးသဘောကျချောက်ပါဘာတကယ်ဒုတိယကဏ္ဍနဲ့အယူထားဒီကရကဒီတယောက်ကိုလူသားမြောက်အောင်ဆိုပြီးဒီကရကလောက်တာကတော့ဖြင်းနဲ့ဒိဋ္ဌိယူကဏ္ဍကြီးနဲ့ပေးတာကဏ္ဍကြီးဖြစ်ပါလေအဲ့တော့ဘုရားရှင်ပြောတဲ့သေဆုံးဘုရားအနိစ္စစေတုအနိစ္စဉာဏ်ဒုက္ခဉာဏ်အနတ္တဉာဏ်ဆိုတဲ့တရားစစ်သေဆုံးဘုရားကောက်လိုက်တာနဲ့ဟောကောက်ရတယ်ဆိုတာသမုဒိသစ္စာပါလားသမုဒိဆိုတာလဲသမုဒိသစ္စာအများသမုဒိဖြစ်နေတာတကယ်တော့ယုံနာဖြစ်ပြက်ပဲဆိုတာခင်ဗျားတို့သိတော့လို့ပြတ်သွားသိတော့လို့ပြောင်းသိက္ခာရသွားတော့ဩဒါဘာပြတ်တာလဲမေးတယ်မှာဒိဋ္ဌိယူအဝိဇ္ဇာယူတဏှာယူဒါတွေကဖြစ်သွားဒါတွေပြောင်းပြီးကြတာတော့မှာဩငါကဒါတိုင်းနဲ့ဆိုရင်ဒိဋ္ဌိဆိုလို့ရှိရင်ဒိဋ္ဌိဒိဋ္ဌိအုပ်ချုပ်တဲ့ကံဒိဋ္ဌိပါရံဒိဋ္ဌိအုပ်ချုပ်တဲ့ကံနဲ့အပေသွားအပေနာကြီးပြောက်သွားအပေရောက်နိုင်လားတဏှာရှင်တဏှာဥပါဒံကံအပေစာတိစရဏမရဏတွေပေါ့ခန္ဓာအနိစ္စရိက္ခာနဲ့ကခြေလေးကိုတော့ပြည့်တဲ့ခြေလေးစစ်လို့ကငင်းကြီးလျှောက်ရင်နဲ့တော့ရတာနဲ့အင်းအယူတွေပြောက်ပြီးကြတာပြိဿနုပါ့အဝိဇ္ဇာဆိုတဲ့သင်္ခါရဆိုတဲ့ဝိညာဉ်ဆိုတာတွေရောသံယနာတွေနောက်လာမဲ့အနာတွေလည်းပြောက်ဒီခုဝင်လဲရှိတဲ့ဒိဋ္ဌိတွေတဏှာတွင်တွေလည်းအကုန်ကျော်ကြအဲ့ဒီကြဒကာမတွေမှာဖုတ်ကြတယ်ဆိုတာဒါကြတ္ထာဒေဝမနုဿာနာရွတ်တိုင်းရွတ်တိုင်းဒကာတိကိုယူကြောက်လို့အမှန်ရက်တယ်လို့ပူဇော်ရတာမယ်ဆိုပြီးရှင်းခိုးအယူကြောက်လို့အမှန်ရောက်ပြီးဒကာရမရှင်းခိုးတယ်တပည့်ကြီးကညံတော်ကြီးဥဒ္ဒဆေရာကြီးကြီးကဆေရုဆရာကြီးကြီးကလည်းဆင်းနေချိန်ဆက်တော်ပါသေးတယ်ယောဂဆွဲကတော်ပါသေးတယ်ပြုစုဘာနာမကဘူးတံဃာအပေကြောင့်အနာမျိုးစုံကိုလေတရိစ္ဆာနာသိက္ခာနာငရဲနာရောက်လာတယ်အကုန်ပြောက်ပါဘူးဘုရားပြောက်ပြောက်အဲ့ဒါကိုညာနဲ့ကြည့်လိုက်တော့ပါဘုရားဒီသတ္တရေယောမျိုးဘာနာပေါ်လာဘုရားဘာမှရိုးရိုးမလုပ်ကြပါဘူးရိုးရိုးဆိုတာရိုးရတယ်ရိုးရိုးဆိုတာဘာလဲအဲ့ရိုးရတာကတော့ဖြင်းတဲ့လမ်းတွေတော့ရောက်ကြရောရိုးသေးသေးကလေးတွေဟာတော့ဖြင်းဒီကတော့ဒီလပါပဲတဲ့ကဲအမှန်အရုံးနဲ့ဒီကဖြင်းမှန်ပါဗျာဘုလိုမင်းမင်းဆက်ဆက်ပြန်ပြောင်းပါလိုက်တဲ့ခါကျတော့ကပ္ပသာဆိုတော့ဘုရားလုပ်ပြီးကြဲကိုသေချာတော့ပါမှန်ပါဗျာအမှန်မချမ်းသာဘူးလားဟေးကဲဒီကရာကြီးတို့ဘယ်လိုများကျေးဇူးဆောင်ပါလိမ့်မလဲဒါကမှအိဋ္ဌသေးဒုက္ခသေးအနတ္တပြီးတဲ့သေးတယ်လို့တို့တိုက်ပေးလိုက်တဲ့တွေ့တို့တွေကားလို့ရှင်ငါးပန်းငါးကမိဟူသောအပြောသာရှိတကယ်ရှိတော့မတင်တော့ပါဘူးငါ့ကိုဆိုတော့လဲအပြောသာရှိရတကယ်ရှိကြတော့ယုံနာဖြစ်ဖြစ်ပဲရှိတယ်ဆိုတော့ပြီးပြီးဒီကလာနေတော့ဥဒ္ဓဇနောဥမ္မတကောဆိုတဲ့အယဉ်နာကြီးอ่ะတခါပြောဒိဋ္ဌိမတ္တကဆိုတဲ့ဒိဋ္ဌိရောက်ယူနေတဲ့ငါးကမ္မကမိဆိုတာလည်းပြောက်တော့နောမတ္တကဆိုတဲ့သစ္စာမသိတဲ့တခါတဲ့ဒုက္ခသစ္စာတွေဖြစ်ပြဒုက္ခသစ္စာတွေကိုမသိတာတွေကမောဟကြောင့်မသိကြတော့မောဟယူနောမတ္တကဆိုတဲ့အယူဟာလည်းပြောက်တော့ဒါဒီကိုယ်တော်မြတ်ကြီးဆိုတာကိုစွတ်တော့မကောက်ရဘူးရှင်း
်ဒီဆရာကပေးထားတဲ့တတိကပေးတဲ့ခြေကိုလည်းခင်ဗျားကမသောပါလို့ရှင်းရင်လည်းတန်လျာအပင်နာကြီးပေါက်ပါလည်းမပြတ်တော့ဘူးကိလေသာနာကြီးပေါက်ပါမပြတ်တော့ဘူးရှင်းရမှာဟုတ်ပဲကိလေသာပြရတယ်ကပြရတယ်ဒိဋ္ဌာကြီးနတ်တွေရှင်ကြီးတွေမွေစားနေရတဲ့လမ်းနေတဲ့ဒိဋ္ဌာကြီးခင်ဗျားတို့ကမမြင်ရတာနော်ဘာမှရှင်ကြီးတွေနတ်တွေတရားဓမ္မတွေကအံပတ်တွေအကြောင်းမြင်လို့စွန့်လာတယ်ရှားစားနေတာဒိဋ္ဌာကအဲ့ဒီအနာအဲ့ဒီခန္ဓာချက်ကိုအနာတွေလဲသတ္တဝေကမနုဿာဏဆိုတဲ့ကိုယ်တော်ကြီးခြေကိုတရားသက်သောက်ဝေရလို့ကြားတယ်ဒီဝတ်တိကျွတ်ပါဘုရားမြန်မာရင်ကျွတ်ရပါဘုရားအဲ့ဒါကြောင့်ဘုရားကုံတော်ကိုပြောရရင်ဒီရေဒီမဂ္ဂရိကဆိုတဲ့တရားပြောတဲ့ပုဂ္ဂိုလ်ကြီးနှုတ်ခဲမှာကျေးဇူးတင်တရားကိုပြောရတဲ့နှုတ်ခဲမှာဘယ်မှမပုံနိုင်ဘူးသူ့ကိုပြောရင်လည်းပြောဒီပုံတွေအကုန်ပြည့်စုံရှိတာပဲဆိုတာမှတ်ပြီလို့အပြောမတတ်ပြန်လို့ရှိရင်လည်းဒကာသေးသံမြင်ရသည်အကျွတ်တဲ့ပြန်လို့ကျင်းကျလုံးကိုကံဟာပြီးဒီကရာဖုံးပါပဲတို့နောက်ရှိခွင်းနဲ့ကျေးဇူးရင်ကျေးဇူးတင်တဲ့ဘောနဲ့လုတ်ပါတော့မယ်ဆိုတာကလည်းသိကြောင်းပါအဲကြောင့်ဘုရားရှင်ကိုမြတ်ကြီးကမာရိကုံတော်ကိုဟောတဲ့နေရာဖြင့်ကွာတဲ့ဘုံတော်ကမကုန်နိုင်ဘူးကွာတဲ့ဓမ္မရိကာတွေစွန့်ရပတ်တိကရှိကြဉာဏ်ကြီးတဲ့ဘုရားဆိုဉာဏ်ကြီးလို့ကျင်းကျော်ဖြစ်တာပဲကဉာဏ်သေးတဲ့ပုဂ္ဂိုလ်ကငါ့ကောင်ကိုရှင်းမဉာဏ်သေးတော့ပဲဒီမျိုးခွင့်ညာကြတာပဲအဘုရားဘုန်းကြီးတို့သေချာကြတဲ့ဓမ္မတွေဩအိဋ္ဌဆေဒုက္ခဆေနတ္တဆေရိတိုက်တာကိုတော်ကြီးပါလားဘုမဒိဋ္ဌိငါဓမ္မငါအဝိဇ္ဇာနာတွေတံလျာပြိဿသမုပ္ပါသုံးခုပြတ်သွားတဲ့အတွက်နောက်ကံဓာနာပေါက်ပြအပေနာတွေလူနာနတ်နာတွေကဖြစ်နေလေရဲ့ဩတော့အနာမျိုးဆိုရင်ကြောက်ပြီပေါ့အနာမျိုးလုံးကြောက်ဆိုတာနိဗ္ဗာန်ရောက်တယ်အာရောဂါပေါ့အနာမရှိတဲ့ဥစ္စာနိဗ္ဗာန်ပဲအဲ့ဒီကြောင့်ကျတော့ဉာဏ်တွေကလာလေရောက်သွားပြန်တော့ဩတကယ်ဆိုတော့ဒီတကယ်ကျေးဇူးရည်ကြီးဒါကြောင့်တို့ပြန်ပူဇော်လို့မဆုံးနိုင်ပါဘူးပပလည်းမဆုံးနိုင်ပါဘူးဆိုတာတကယ်ကျေရောက်အဘိုးအမနံကြံပေါ်ပြီလားအဲ့ဒါကြောင့်လေခမည်းတော်ယနေ့ဘုရားရှင်ကိုရမကြီးသေးသုံးဘက်ကိုခမည်းတော်ကောက်ရလို့ရှိရင်ဒီနေ့ကြီးညိုပုံများမတူသံဃာနာလည်းပြောက်တော့မယ်ဆိုပြီးမှတ်ပြီးတရားနာတာကြီးညိုပုံမတူပါဘူးသံဃာနာပြောက်တော့ဘုရားကြီးညိုပုံများမတူသံဃာနာဆိုတော့ကိုယ့်အတွက်အနာလေကလည်းဒီသေးပါလေအပြောက်ကြီးပြောက်သွားတော့မယ်ဆိုတာတကယ်သိရှင်းဖြစ်ပါဘူး။ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေလေးအလေးအနက်ပြီးတကလားဒီဟောတာဖြစ်တဲ့တရားကနာကြတယ်။ဟုတ်ပါဘူး။ဒါကြောင့်လို့ဆိုကိုယ်ရောကကြောက်သေးကိုကိုရင်းမို့ကိုပြီးဆိုင်ကြည့်။ကိုရင်းမို့ကိုပြီးဆိုင်ကြည့်။အနာမရှိရလေပါတရားဓမ္မတွေဓမ္မဖြစ်တတ်ကိုမလို့ပါဘူး။ဟုတ်ပါဘူး။အနာရှိနေတဲ့ပုဂ္ဂိုလ်ကသေတာပါဘုရား။အဲဒါနဲ့ကျင့်တာသံဃာနာအပေနာရှိ။ဘာရင်းနဲ့ရှိ။သံဃာနာအပေနာတွေကရှိပြီးဒီကရာနေတော့ဥရဘူး။သေတော့ကျင်းရင်ချင်းရောကကြီးဖို့ပဲရှိ။သေတော့ကျင်းရင်ရောကကြီးဖို့ပဲရှိ။အဲဒါကြောင့်ဘုရားသေတော့ကျင်းတဲ့အချင်းတွေကမပါခင်းနဲ့ယောဂကြီးရောကသိပြီးဒီကရာဒီသေးကောင်းမှန်သွားပါလို့ရှင်မပြောင်းမရှိပါဘူးဆိုတာကသေးသေးကြကြဆုံးနေချပြီဝိပဿနာအလုပ်ကသေောက်တဲ့အလုပ်ကိုမှတ်လိုက်ပါမယ်။ဝိပဿနာအလုပ်ဟာသေောက်တယ်ဗျာ။ဒီကကောင်းကောင်းပေါ့။ပေါ်ပါဗျာ။အဝိဇ္ဇာရင်းတဏှာယူဒိဋ္ဌိယူတွေကဘာဖြစ်တော့မလဲ။ဒါကြီးပြောတာကဒီယူရင်ပြတ်ပါကလားဆိုတော့ဒီယူရှိနေရင်သံဃာရဲ့လက်ပြူဘုရင်နာရီသိခဲ့တယ်ကိုဒီရုပ်ရောက်တဲ့အခါကျတော့လမ်းရောက်လမ်းမှန်ဆိုတော့ဧကရမယံဘိက္ခုမဲ့ခေါ်ဆိုတော့မဲ့ကင်လမ်းကြီးကသူဖြန့်သွားတော့မယ်ဒီမသွားဥတေရသွားတဲ့အသွားမျိုးတကယ်ပြတ်သွားပါလားသွားပါဘူးအဲဒီလိုတကယ်ဓမ္မတွေကမကျေစုဆောင်နေတာဘယ်လိုပါလဲမျိုးဆိုတော့ဘတ်္ထာရေဝမနုဿာနာဒါကြောပေါ့ပေါ့ဘယ်လိုပါလဲဘုရားကမနုဿာနာဆိုတဲ့စကားဟာဒကာရမတို့အလုံးစုကြည့်ကြတာဘုရားတကယ်အနိစ္စသေးတော့ဒုက္ခသေးတော့အနတ္တသေးတော့သောက်ရည်ညက်ရယ်နေသေးဒိဋ္ဌိနာကမန္နာဒိဋ္ဌိယူတဏှာယူအဝိဇ္ဇာယူဆိုတဲ့
ပရိစ္ဆေသမုပ္ပါဒ်ဆုံးချက်တကားပြတ်တယ်။ပြတ်ဟုတ်လား။ကြားပြီနဲ့ပြင်နေတဲ့ကျွတ်တော့တန်မြာမှာအဲအပေါ်ကမှအနာကြီးလို့တော့မတွေ့မကြုံနိုင်တော့ပါဘူး။မှန်ပါဗျာ။နောက်ပြန်သွားဦးရင်းတော်ရဲ့ကြီးနဲ့ကျေတော်ကျုံနဲ့ပြရမှာကြီးပေါ့။အကျုံမရှိပါဘူး။ဓမ္မပြေတော်ကြီးကတော့ဦးရင်းတော်ရဲ့ကြီးကားနဲ့မတွေ့ပါဘူး။ဒါတော့မတွေ့နိုင်တော့ဩတဲ့ခီးပေါက်တယ်ဆဲဆုံးတော့ပါလား။မှန်ပါဗျာ။ဘယ်လိုမှတ်ကြ။မှန်ပါဗျာ။ဒါကြောင့်ဒီဖြစ်တဲ့အလုံးလဲအနိစ္စဒုက္ခအနတ္တသုံးခုဝန်းအကျော်လို့ရှိရလို့ရှင်ပဲဆဲဆုံးတော့တစ်ခွက်သေးနဲ့တခါပေါင်းတော့ရှင်ညာဆဲဆုံးတော့ကိုဟောတော့ကပေါင်းတော့လိုက်ရှင်ဒီကားလို့ဆိုလို့ရှင်ရှင်နဲ့အာရုံရဓမ္မကတဏှာနာလည်းပြောက်ဒိဋ္ဌိနာအဝိညာဏလည်းဤလူတွေကုန်ကြတော့သံဃာပရိစ္ဆေသမုပ္ပါအစရကုန်ကြတော့သံဃာပရိစ္ဆေသမုပ္ပါအစရဟောအစပြတော့ဘုန်းကြီးတွေကဓမ္မတွေအလေပါပြင်းမှတော့တို့တွေးဖို့လိုသေးလားအဆုံးမှာပါပြရဦးမှာလေမလဲဆိုတော့ဝိသိကိစ္စတွေကိုလာသေးဒီမှာတွေဓမ္မတွေပရိစ္ဆေသမုပ္ပါအစလည်းဆုံးသုံးပါးလုံးပြတ်တဲ့ဥစ္စာဒီဈေးဆုံးကပဲဆိုတော့ဥပဒနာဉာဏ်ပဲဆိုတော့တခါကျဲလေးလေးဆော့ဆော့ကြီးယုံကြည်တော့လာဝင်ရင်ကြည်လိုက်သုံးကြည်လိုက်ဉာဏ်ကြည်လိုက်ပါလေလေတော့ဘာမှတောင်းပြရမရှိနဲ့တခါကြည့်ရပါဘုရားဒါကြတဲ့ဒီတရားကိုကရဏကြီးကြီးကနေကြဒီတရားကိုလေးကြပါလေလို့နေတဲ့အခါကျတော့ငါဒီလောက96ပါးရှိဆိုတာတော့နားလေနားလေတော့ခဏယာယီကြောက်ချင်တယ်မှန်ပါပါဘုရားအိုနာသေးနာအပင်နာတွေကြောက်တော့မပြောင်းကြောက်ပါဘုရားကြောက်ကြတာမှန်ပါပါဘုရားဘယ်လိုဒီတောင်မြေတွေပါလဲဆိုအိုနာအိုနာမှန်ပါပါဘုရားအိုမြက်ကိုလားပုံမှန်ပါဘုရားဆရာဓမ္မတွေသိတဲ့တိုင်းနဲ့စိတ်နဲ့ဆေးကကြားတယ်မှန်ပါပါဘုရားဆေးကကြောက်သေးမှန်ပါပါဘုရားဒဂရမကကြားခြင်းနဲ့ပြောက်သေးလေကားလို့ဆိုလို့ရှိရင်ဒဂရကျော်ဘယ်ဟာရည်ရည်တောက်ဖို့ကောင်းပါလဲ။အဲဒီလောကဆိုးတွေကတော့ကားခြင်းကြီးဖတ်မနာပါဘူး။ရှင်းလား။ပြောက်ခြင်းမရှိဘူး။လောကဆိုးတွေကတော့ကားခြင်းကရှိရင်ပြောက်ခြင်းမရှိဘူး။ရှင်းလား။ဘုရားမြတ်ကြီးတကယ်ခေါ်ထားတဲ့ဖြစ်ပြည့်ပြီးတဲ့ဉာဏ်ကိုသူပဲလို့ကောက်လိုက်ပြီးသမဗံဒီဉာဏ်နဲ့ရှုဒီဉာဏ်နဲ့ရှုဒီဉာဏ်နဲ့ရှုဆိုပြီးဒီကာလဘုန်းကြီးတွေကလည်းမလို့ဒီဉာဏ်လေးအကုန်ချနေပြီးသမဗံမြင်ကမာရိယောဆိုရယ်မိစ္ဆာဒိဋ္ဌိတွေအံထုတ်သမဗံကပ္ပရောက်လို့ရယ်မိစ္ဆာသင်္ကပ္ပတွေအံထုတ်လိုက်သမဂရိယောဆိုရယ်မိစ္ဆာဂရိတွေသမဓမ္မရိယောဆိုရယ်မိစ္ဆာဓမ္မရိတွေကိုမိစ္ဆာဝါဏရဲ့အံထုတ်တယ်ဆိုတော့ဩယောဂကုန်ပြောက်ပြီ။ဒါကြည့်သိအားရှိကြကောင်းပါရဲ့။ဒါကဘုန်းကြီးရာဓမ္မတွေပေါ်ပေါ်တန်တန်နဲ့မပေါက်ပါနဲ့လေးလေးဆဆခင်ဗျားတို့မပြောက်ပြောက်ဆေးကြတာအမင်းတို့ကများကလေးဆေးကြနေဆိုလို့ရှိရင်မဆေးလေးဝတ်ထုတောင်းတယ်။မပေါက်ပြောက်ဘူး။တောင်းပြောက်တယ်ဒီရင်ဒီဆေးနဲ့ဟာပါလိမ့်မယ်ဆိုကောင်းတော့တစ်ခေါက်ထင်းနဲ့ဆိုကြောက်ပါသေးတာ။ညာညာကမတိုက်ပြည့်ရင်းနဲ့မတားရိုက်ကြတာကလည်းအခုဒီဆဲတကယ်ကြောက်ဆဲကြတာမကောင်းဘူးအတော့ချောင်းတယ်ပြောပါဘူးကြောက်ဆဲကြတာမကောင်းဘူးမကောင်းဘူးဆိုတော့ဒါရဲဆရာသမားမင်းမြတ်လေရှင်မကောက်ကြဘူးကြောက်ဆဲကြတဲ့ခါကျတော့လူတိုင်းဟိုငက်ဒီတိုင်းဒီငက်ဒီတိုင်းဆိုတော့လွယ်သူကြဒါဖြင့်ကြဲသေးတယ်ဆိုတော့အရင်ကြီးပဲနဲ့ကြောက်သေးဂရိခါသေးတဲ့ကာလနေရင်းတော့လို့ရှင်းရှင်းနေရမှာလေကြောက်ပြီးတော့မတော့ပါနဲ့တော့ဗျာဒုက္ခစိတ်ကမြင်ပြီဆိုလို့ရှင်းနေတခါမင်းပြီးတဲ့ရှင်ပဲသောတပ္ပတိနဲ့နောက်ထပ်ဖတ်လို့မလို့တခါမှပြီးတော့နောက်လောက်ကာလို့ဘုရားအိုးချင်းမရဘူးလို့တဲ့တဘောကြအဲ့ဒါဒါကအလုံးကြီးကြီးများတယ်ဆိုတာဖြင့်တကယ်ကျအပေါ်ကြီးပေါ်လာပြီပေါ်လာပြီလားဘာတွေပေါ်လာလဲမေးရမှာသောတာပန်မနုဿာဏပေါ်လာဒဂရမတွေဘာတွေပေါ်လာဒီနတ်တွေခြေကမဆရာကြီးကူလိုက်တာဟဲ့လူဘောင်းဘောင်းဒုံကြောက်သွားတယ်ဆိုဘုရားဆိုသူကူလိုက်တာ24ပြင်ဖြေဘယ်လိုလဲရှင်းပါပါ
သင်္ချေရောင်းမှာ24ပင်လူရည်အတွက်ဆိုတာလေ24ပင်ချေဂရေရှိတယ်ဘုရားရှင်သတိတရားဓမ္မကဒီဆဲတော့ပျောက်သွားတဲ့ပုဂ္ဂိုလ်တရားကျော်တော့များသင်္ချေရောင်းမှာ24ပင်ဟုတ်လားဘုရားရောင်းမှာ24ပင်ရောက်ရှင်းမင်းဘုရားရေဆိုတော့24ပင်လေဂရေ80ဘုရားရှင်သတိဂရေ80တဲ့ဒီဆဲတော့ပျောက်တာပဲဘုရားရေနဲ့ဒီဆဲတော့ပျောက်တာပဲဆိုတော့ဒါဒီတက်တဲ့ပုဂ္ဂိုလ်ရဲ့တက်တဲ့ကများလို့အများကြီးလားအဲ့ဒါကြောင့်ဘယ်လိုကျော်တော့မကောင်းမှုမှာချင်းအစိုးရညီဆိုရင်ရလဲမဲမကောင်းမှုမှာချင်းအစိုးရညီဆိုရင်ရလဲမဲဆိုတော့ဒါကတော့ငါ40ကျော်တော့မှတ်ပြီးကြတာဩဆေးကောင်းသုံးခွက်ပါကျိုးရီကားလို့ချင်းမကောင်းရရလို့ရှင်းချင်းတန်ခေကခကြီးတဲ့ဂျုံမောက်ကုန်နဲ့အဘယ်ဧကကိုယ်ညာဖြစ်ပြီးဒုညာအောင်တော့မယ်ဆိုတာတစ်ချက်ချာမှာပါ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 တရားကုန်နေတဲ့သူတွေငိုက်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 ပြေးလာတော့ဘုရားကဝိညာဉ်နဲ့ကြည့်လိုက်တော့ဩနာတော်တော်ကလည်းဖြင့်တရားရဲ့နှလုံးသွင်းမျက်စိကပိတ်ကလပိတ်ကလနဲ့တခါတော့မိုက်တဲ့မိုက်တဲ့ဒီကရာနေပါလားဆိုပြီးဘုရားရှင်ကရမကြီးကကိုယ်တည်းလဲဆန့်လာမယ်အဝေးကြီးကျွန်တော်လည်းရှိတဲ့နေရာရှိတော့သွားဆိုင်ပါဘုရားဓမ္မကဘလောက်ဆွေးကြည့်ခြင်းလဲဆိုတာတော့ဖြင့်တရားရပြောကြမလို့ပါဘူးမလိုပါဘူးတဲ့ဆက်ကုခြင်းလည်းကရမကြီးရဲ့ဘိညာနဲ့ကြိတ်တာဟိုမှာငိုင်းနာဆိုတဲ့ကပေါ်နေတယ်။ငိုင်းနာဆိုတာပေါ်လာပြီးကြတာနေတော့တခါကြည့်ရင်ကြပြားကြီးကကျွေးရလဲဆန့်လာနေကျွန်တော်ကတော့တဲ့နေတဲ့တဲပါမှာနေတဲ့အဲကိုကြောက်ပြီးရှေ့တော့တော့ရောက်တော့ဟာဟုတ်ကဲ့မင်းမျက်စိကမိတ်တုံမိတ်တုံနဲ့မင်းငိုင်းနာဖြစ်နေပါလားကွာ။ဒါတော့ဟုတ်ပါရဲ့ဗျာဒီတော့ငိုင်းနာဖြစ်နေတယ်ဗျာ။တကယ်ကြောင့်နိုင်တာဖြင့်မှန်ပါဘူး။ဟာနိုင်တာအခုဘယ်တော့မရဘူးကွာ။ဒကာဓမ္မတွေပါတယ်လေ။မှန်ပါဘူး။ဒကာဓမ္မတွေကနိုင်တာတတ်တယ်ဆိုရင်အဲ့ရကြီးပြေးလိုက်တာဒါကကူးလိုက်တာရောကွာ။ဖြည်းဖြည်းလား။နိုင်တာတော့ပုံရတော့ကြာ။ဘာဖြစ်မှဖြစ်ရလေခင်ဗျာ။နိုင်တာလည်းထားရသက်တမ်းဆုံးလိုက်မှကွာ။အဲ့ရသွားတာလည်းရရတယ်ဆိုရင်သက်တမ်းအသက်တမ်းကိုအိတ်ချင်းနဲ့ထုံးပဲတုံးပါဘူးညင်ပါသေးရဲ့အင်းငိုင်းမှာထတာနဲ့ဘာသုံးချပဲအသက်တမ်းထုံးတယ်တကယ်ကျငိုင်းမှာထတာနဲ့ငိုင်းမှာထတာနဲ့အသက်တမ်းထုံးပြီးတော့ရတာကဒူဒူလေးထုတ်တာကညံ့ညံ့ဖြစ်သွားတယ်ရတာကအသက်တမ်းဒူဒူလေးနှုတ်တာကအိတ်ရဲ့နှုတ်ချင်းကများသွားလို့ချင်းတကယ်ကျဖဲကြံတော့မကြံပါဘူးရှင်းလားဒါကြောင့်ရှင်သာရိပုတ္တရာရှင်နေနေမောက်ကလကြီးဟေးမြင့်နိုင်တာထားနေရဲ့ကွာသူကြီးပြောခြင်းဘုရားမကြီးကနိုင်တာကြလို့ရှင်မင်းဒီလိုလုပ်တော့အောင်ကွာကိုနေရဲ့နဲ့ကိုဆွဲလိုက်နေစမ်းပါဘုရားဘုရားသင်္ချာဘုရားဘုရားလူကြီးရဲ့လူကြီးပါသမာဓိကိုယ်ကိုယ်ကိုယ်သိကနာနေရဲ့သာသနာရလည်းမရောက်ပါဘူးတဲ့နိုင်တာကြလို့ရှင်ကံဆုံးတဲ့ပြေတော့မယ်ဆိုတော့ဓမ္မကိုညံလုံးချတာဟုတ်သေးရဲ့လားညံလုံးချတာမဟုတ်ပါဘူးတဲ့အမှန်တမ်းနဲ့တော့ပါလေဇူဝရရတာကသူ့လေးဘယ်လိုလဲတဲ့မှာအိတ်ပြင်းကလည်းရှင်းပါရင်ညခဏရယ်ခဏရယ်ဆိုအိတ်ပြလိုက်မယ်ဆိုတော့ချင်းတဝက်လောက်ကပုံတော့ဖြစ်ကတန်းရခွန်ဆန်းကနေအဲခွန်ဆဲထားပါတော့ခွန်ဆန်းကနေထားပါတော့ဆောက်ရလောက်ကသူနဲ့ဆုံးတယ်ဒါရင်မေဒီဝါရင်လောက်တာနဲ့မဟုတ်လည်းနိုင်ခြင်းဖြင့်ဗလာကျင်းတော့ပါဘူး။ဒီလိုကြတယ်ကွာ။ဒီကကနှုတ်ကဲမေဒီဝါရင်အကုသိုလ်လုပ်ဒီကနမအားတော့နှုတ်လိုက်လို့ရှင်းတကယ်ကျောပါကျင်းတယ်။ဗလာပါဘူး။ကျောမြစ်ပြေတာကဗလာပါကြောတယ်လားခင်ဗျားတို့။သူကောင်းကြီးကောင်းလာတာမြစ်ပြေရမယ်။ဆရာကောင်းလာတွေ့လို့ရှင်းဖြင့်အများအဆုံးပါတော့မယ်ဆိုရင်အပယ်ရှိချမ်းနဲ့တက်။အပယ်ကတက်လာ။ဒီကမှာရံဖြာကြာဖြစ်ပြီးကာရအိတ်ချင်းနဲ့နှုတ်လိုက်ဒါရီမေရှိပါရဲ့နဲ့နှုတ်လိုက်တော့ဘလာအိတ်ချင်းကျန်ပါဘူးဘလာကျန်တော့
ပရိစ္ဆာသမုပ္ပါဒ။တရားမြေစုပါရဲ့ပရိစ္ဆာသမုပ္ပါဒ။မတမ်းနိုင်ပါဘူး။တမ်းတယ်။တမ်းကူအပိတ်နဲ့တမ်းပါဘူး။ဟောလဲတာ။ဒါကြောင့်ဒီကံကလည်းခင်ဗျားတို့ကလည်းဉာဏ်ခံနာမောင်နိုင်တော့အင်းဒီကံကိုသွားရုံနဲ့သွားပါဘူး။ရင်းကြီးရ။ဟောလေတော့ဒီကံကမှလေမှဒီလိုဆုံးမှတွန်းတွန်းပေးပြီးကာလဆုံးတာလေကိုလည်းမသိဘူးဆိုလို့ရှိရင်လည်းဒီကကျိုးသိမြင်တာမြင်တာပါပဲတဲ့ဒီလည်းအမင်းနဲ့ဆွဲနေမှာကွာလို့ဆိုတော့ဩဟုတ်ကားပဲဆိုပြီးတော့ရှင်နာမိတ်ကဓမ္မကဒီကတော့မင်းကမလိမ်မြင်တဲ့ဘယ်ရောက်လာတာနဲ့တော့မင်းဒီဟာအရင်ဟုတ်ပါမယ်ကွာဆိုပြီးတက်နာမှဆုံးမှဒီလိုမှမင်းမရလိမ်ညုံးမှမျိုးလုံးကျယ်မလာသေးလို့ဉာဏ်စကားမပွင့်သေးလို့ရှင်းကွာဘုရားရှင်အရိယာကိုချပြီးပြီးကောင်းရမှာဒါကြတော့နေလာတဲ့ခန့်ကြီးကြည့်ပြလိုက်ရတယ်ကွာသဘောကျလားဒါအားလုံးဒကာဓမ္မရေဥပဒနာလုပ်လို့ဒီဟာဝန်းရရင်ဒါပြင်ပြန်လို့နော်ဒါဝန်းရရင်ဒါပြင်ပြန်မှနေရကြမယ်ဆိုတာကိုလေနှမတော်ရရှင်နဲ့တက္ကံဆုံးတော့ကူးကြအောင်ဆိုတာသိရဘူးဒါကြောင့်ဆိုတော့အလုံးလုံးကိုလည်းနောက်ပိုင်းပါပါလိမ့်မယ်အလုံးကိုကြည့်ရင်ကြံသေးတယ်ဆိုလို့ဆရာကအလုတ်ကြည့်ရင်ကိုရေးရဒီလိုလိုလေးပဲဆိုတာကိုလည်းကြည့်ပါသေးတယ်လို့ဆရာကရှင်းမပါတော့ရှင်းမပါကရမ်းတာကြည့်ပါဒါနဲ့ဒီမှမရသေးလို့ရှင်မင်းရတာလေးတရဆယ်ကွာသာရုပ္ပေလိုလေးပဲဗျာဒီလိုဓမ္မတွေသာရုပ္ပေလိုလေးတွေရောက်ကြတာဘာလို့ခါကြဲဆယ်လိုက်လို့ရှင်လဲမင်းတွေကရှင်းမလေးကဘုရားလည်းကျွတ်သွားပါလိမ့်မကွာသဘောကျရှင်းမလေးကဆိုတာဓမ္မတွေသိရှာမှတ်ပါနော်သိလို့တတ်တဲ့ပုဂ္ဂိုလ်များကရှင်းမလေးကမြင်ဆော့သူသတ်တဲ့ခရိကစိတ်တွေသူလို့ဆိုတာတော့ကြောင့်သူလောဘနဲ့ဒေါသရှင်းပါနဲ့ပါပါဘောဂနဲ့ဒေါသဆိုတော့သူကလက်ခံလိုက်လို့ရှင်တရားဓမ္မတို့လောဘလက်ခံလိုက်ကြတဏှာပေါ့တဏှာဖြစ်เสียသူကဓမ္မဖြစ်เสียကာမဘောကာမဘောဖြစ်เสียသူကဘူးရှင်းတယ်ကသိရတယ်ဓမ္မသိသိခေါ်ကြပရိစ္ဆေမူပါပရိစ္ဆေမူပါသူစားလားရှင်းတယ်ကလောဘကစားရှင်းလောဘကကြာလာတယ်ကျတော့ဒီလောဘကိုဥမာပါဒကာသစ္စာရှိရှင်မောတော်ကဖြစ်စီဒကာကျေကဖြစ်စီမဖြောက်တော့ဘူးဆိုသူတန်းတယ်မတန်းဘူးတန်းလို့ရှင်းရင်တူပြီးဆန်းတယ်သူပေါ်ရလို့တရားမဆုံးနိုင်ဘူးလားသူအိဆိုင်ကသူများတို့ပြောကြဟာအိကျမောင်းမင်းဘုရားသားလို့ဘုရားမောင်းသွားပြီပါလားဒါလည်းအပြည့်တယ်ဒီလင်ပါပြောတယ်ဒီလိုမဟုတ်ပါနဲ့တဲ့အရှင်ကွာဆိုအိတ်တာသာအသက်တန်းဆုံးတာကတနည်းပြိဋ္ဌာန်ဟုတ်ကဲ့တန်းတယ်ခေတ္တမဖြစ်ရမရဘူးဆိုပြီးရှင်းအောင်လေးကစိတ်ကိုဖြစ်တဲ့ရှိနိုင်ရှိမရှိမနိုင်အရိယာကိုကြောင်းတယ်သဘောကျဖြစ်တဲ့ရှိလို့နိုင်ရနိုင်တော့ရမနိုင်တော့ဘူးဆိုအရိယာကိုကြောင်းတဲ့ဆန္ဒနဲ့ဒီကလေးလိမ်စားရပါလေရဖြတ်ပြီးဒါပေမဲ့ကောင်းနေနေပါလေရှောက်ကြည့်အကြောင်းမမရသေးဘူးဆိုရင်ချင်းကြောက်ချင်ကြီးရဲ့လမ်းကိုသွားလိုက်ဘာမှနောက်ခေါလာအမင်းကြောက်ချင်ကောင်းနေတယ်နောက်ခေါလာမကြောက်လိုက်ရှင်းလားအဲ့ဒီကြောက်ရင်းနေမိတာနေနေပါအောင်လားမနေနိုင်ဘူးဆိုတော့ပေါ်လာတော့မှဆန္ဒကခင်ဗျားတို့ဆရာသမားပြန်ထားတဲ့ဥပဒေပြန်ကောင်းပြန်ကောင်းတော့ညာပေါ်ပေါက်လာရှင်းလားအဲ့ဒါဒီနာမိတာဝေဒနာကိုလေဒီအရမ်းကလို့ဆရာတော်ကကိုရမကြီးကဒီနည်းနဲ့ခုဆိုတဲ့တွေ့ဆက်တော့မှာဆရာတူပူဆိုလိုက်တယ်ဘုရားလိုလားတက်တန်းထိုးကြတာသွားတော့ဆက်တော့လိုတော့ဖြင့်ဘုရားဝင်နေတဲ့ကသွားတော့မင်းကြီးမှတော့ခုကြီးမရှိအဲ့ဒီကအဲ့ဒီကမှတောင်းတော့မှာနဲ့ညောဘူးလို့ဖြစ်နေမှာတော့ဘုရားတဏှာပြောတယ်ပြောတယ်ခင်တဲ့ပုဂ္ဂိုလ်ကဒီလိုဖြစ်နေတာတဏှာပြောတယ်ကနာပြောတော့ဟိုရတဲ့ကနာနန်းကဟောသူကကိုကျိုးရှိပါလေရှိတော့ပြောတာလို့ဆိုကနာနန်းနဲ့ထောင်ပြီးအဲ့ရတယ်ပြေးပါဘာကြ။အင်းဟောမှာအပေါ်သွားလို့ကဒီရနေပြီမှန်မှန်တော့ကွာ။မှန်ပါပါ။ကျောင်းထုတ်လိုက်တာငါကလည်းနေ
်ဘူးလားဘာအဲတော့ကျောင်းတော့နိုင်ပြီလားဒါကိုဒီကနေ့လေကျန်တော့လေပြီးတော့ချိန်မပြောတာလေသူမပြောသေးပဲခင်ဗျာတော်ဆုံးတာဉာဏ်ဉာဏ်မသေးရင်ဆိုးတာဆိုးတာဒါကြောင့်ခဏနဲ့စကားကိုပဲထားခဲ့ပါလေပြောတဲ့ပုဂ္ဂိုလ်လည်းတဏှာနဲ့ပြောတော့ဒီကဘုရားတဲ့ပုဂ္ဂိုလ်လည်းတဏှာချမ်းရံပြီးဒီကကငါကအိဒါယင်းနဲ့မူဝေရရောတာဝေနာဆိုတာအင်းသူတို့ရဲ့အပါဝင်ဖြစ်နေလိမ့်မယ်။ငါကျင်လာမှခင်ဗျားတို့ကနားရကြ။ဒါပါဘုရား။အဲဒီလိုမျက်မှောက်ဆိုရတယ်ဆိုပြီးကလာမသိတဲ့ပုဂ္ဂိုလ်ကပြောတော့မလိမ္မာတဲ့ပုဂ္ဂိုလ်ကတွန်းထုတ်ပြီးကလာတယ်။ဒါကိုပြောတော့ပဲဆိုတာနဲ့သူရဲ့ဘုရား။ရှင်းရ။ရှင်းပါဘူး။အဲ့တော့ဘုရားရှင်ကရဏဂီကဆေးရမောက်ကမင်းကမျက်စိကသိက္ခလပိက္ခလနဲ့ဗာဖြစ်တာတော့ကြောက်။နိုင်ကြပါအဲ့နဲ့မျိုးဆယ်ရင်ကွာရတဲ့ဆံနဲ့ရုပ်ပတ်ပါကွာဘုရားရဲ့မျိုးကြောင့်မျိုးကြတာတောင်းနေတော့လည်းတော့ရှိပါဒီလိုမှမလို့ရှင်ကမကြောက်ကြလည်းမရှိရလားကွာကွာဒါတော့ဒီမျိုးလုံးမကျဲပဲနေပါဦးကျဲလာပြီမှဒီမူလကမ္မထဆိုတဲ့ဘုရင်ပေးထားတဲ့ဖြစ်ပြကြံတော်ရှင်းဖြစ်ပြကြံတော်လိုက်တဲ့အခါကျတော့ဗျာဒီမင်းကြီးနဲ့ဆိုသူဒီကားလို့ဆိုလို့ရှိရင်ပြိဿဘုရားမတန်းဘူးပေါ့တန်းနေရဲ့အဲ့ဒါဒီကားလို့ဆိုရင်လောက်ကုန်းရဲ့အလုပ်လို့ဆုတ်ဖြတ်ဖြတ်ချက်တယ်အဲ့ဒီငုံကြပြီကားလည်းဒါတွေဟောပြီးပြောခဲ့ကြတယ်ဘုရင်ကကြီးကရှင်မေတ္တာသံကြီးကိုရင်ထဲရဲ့မျက်နှာဆက်ပလိုက်ပြီအခုမသိချင်ဘူးဒီမောင်ကြီးကင်းတကားအဲ့ဒါလိမ်မွေးရလားပြီးကျင်လားဒါတွေတရဆယ်လို့ရဒီရဟိုကြောင်းပြဖို့ပါဘုရား။ဘောင်းနိုင်ငံတော်ကြီးဖို့ပါဘုရား။ဘောင်းနိုင်ငံတော်ကြီးရဲ့ခန္ဓာခတ္တာရီလာရီဒါရီမြတ်ကံလို့သမျိုးကြောင်းတော်။မြင်ကြောင်းကရှင်မြတ်ထုတ်ပြီ။ဘုရား။ဒါကြောင့်ဒီရဲ့လမ်းကိုခဏဆိုသူသွားလိုက်တဲ့ချိန်ဟော။ခန္ဓာနဲ့ဉာဏ်ပြည့်။အဲ့ဒီချိန်ကျမှပြန်ပြီးကြတာမင်းမူလတော်ဆန်းပြန်ကောင်းရှင်းရ။အဲ့ဒါနဲ့ဒီလိုလဲဟောပြီပါရဲ့သမောက္ခဏကကရိယာဟောတာချင်းသမောက္ခဏဆိုတာဒကာတော်ကသူပဲရှောက်เสียတော့မရှိပါဘူးသူများနာဖြစ်ပြီးသားဟုတ်ပါတယ်လို့ငန်းငန်းနောက်သားလို့သူကမဲလို့ချင်းဆရာကဖြေနေဖြေလို့ချင်းဒီမှတ်တမ်းကြီးကျမ်းနေလေဒီမှတ်တမ်းကျမ်းနေလို့ချင်းအလွယ်ကူနဲ့သူတို့ဒီမဟုတ်မသေးမြင်းတဲ့နိဗ္ဗာန်ကြီးရောက်ကြတယ်လို့ဆိုပြီးကြတာဒီဟာရှင်နာမေကကိုဘုရားကခြေကြောင်ကြီးဟောပြီးချမ်းတယ်သူတို့ကောက်ပြီရှင်မယားကလောကကြီးကမှာတဏှာအမြန်ဆုံးပုံခဲ့ဤကိုဖြင့်တပည့်တော်အမိတ်ရှိချမ်းတာဆရာတဏှာကြောင့်လို့ရှင်ငမုတ်ရသစ္စာကုန်တာကိုငမုတ်ရသစ္စာကုန်တယ်ဆိုတော့အာရုံကဓမ္မရဒုက္ခသစ္စာလာရရှိသေးရဲ့မရှိတော့ပါဘူးလက်မရှိတော့ပါဘူးအဲ့ဒါဒီမေးရဲ့မေးတော့မရတဲ့စိတ်ပေါ့။အမှန်ပါပါ။ဒါဒီမေးခြင်းနဲ့မေးတာလားဆိုသူရန်ကဖြစ်ပြီးသားကနာဆိုပြီးတော့။အမှန်ပါပါ။တပည့်ကျဖြေမပုဂ္ဂိုလ်ကလည်းဘယ်ရလဲဆိုတော့ပြင်အမှန်ပဲပြောတော့မှာပဲဆိုတော့ဆရာသာသရိသတ္တဆရာဆိုတဲ့အတိုင်းသူကုလေဆေးတော့ပြောတော့။အမှန်ပါပါ။ဒါပြန်ပါပဲကြည့်။အမှန်ပါပါ။အဲ့ဒီရင်ကရုဏာကြီးပြီ။ဘာမှမဟုတ်ပါဘူး။ခန္ဓာငါးပါးအာရဏဆက်ပါတ္တဆက်ပါရှိပါလေကွာဆိုတော့ဒကာရမတို့ခန္ဓာငါးပါးကိုကြွားလိုက်လို့ချင်းအာရဏဆက်ပါဖြစ်ပါတယ်ကြွားလိုက်ရင်ဓာတ်ဆက်ဖြစ်ပါဖြစ်ပါရင်ကြည့်တော့ဒကာရမတွေဟောတဲ့ခန္ဓာငါးပါးရှိဖို့ပါပဲအဲ့ဒီခန္ဓာငါးပါးကိုတဏှာမာနဒိဋ္ဌိနဲ့မဆွဲလို့ကြည့်ရင်ကွာတဲ့နိဗ္ဗာန်ရောက်ချက်ပါတဏှာမာနဒိဋ္ဌိနဲ့အဲ့ဒါဒနာမနာဒိဋ္ဌိမစဲလို့ရှင်နိဗ္ဗာန်ရောက်တာပါပဲဒီထဲမှာသူတို့မစဲခင်းနဲ့အတုရရဲ့နိဗ္ဗာန်ရောက်ကြလဲရှိတယ်ဒီတဲ့သူတို့အတုရှင်လဲရှိရင်လဲကွာဝေဒနာသုံးပါးဆက်ရှိလဲတဏှာကုန်တာပါပဲသဘောပါကြဘာလုံးရအောင်ကုန်တာပဲအဲ့ရှိရတော့ဖြင့်တပည့်တွေတို့ဒီကရမလည်းသင်ထားလို့ရှုတတ်ပါပြီ။ဒါတော့လေဘယ်အချိန်နေရမရှုရမှာတော့ဆိုတော့မဲလုံးကကြီးပေါ်လာတယ်။ဘယ်အချိန်နေရမရှုရမှာတော့ဆိုရင်မဲလုံးကပေါ်လာတယ်။ဒါရဲ့ဒုက္ခဝင်၊ဒါဒုက္ခဝင်၊ဒါဒုက္ခဝင်၊ဒါဘောမကဒေါမနတာအဆက်ရှိမရှိဘူး။အဲ့တော့
ဒုက္ခရကကောမရကဓမ္မရကဆိုတဲ့ဝေဒနာနာမျိုးရှိနေတယ်ခြားလိုက်တယ်အဲ့ဒီဝေဒနာနာမျိုးရှိတဲ့ညက်ကခရဝရတယ်ခရကုံနာဝရပြည့်အဲ့ဒီဝေဒနာနာမျိုးခရဝရကိုယ်အောင်ရှုနိုင်လို့ရှင်းဖြစ်ပြက်ကိုယ်အောင်ရှုနိုင်လို့ရှင်းကွာတဲ့ဒါနိဗ္ဗာန်ပါပဲဇန္တရေဇမောက္ခဏနာမေးလို့ဘုရားရှင်ဖြစ်ပြက်ကိုယ်အောင်ရှုနိုင်ဣဇံကနေသောစင်ကြခရဝရပြည့်စုံသွားလိုက်ခြင်းနဲ့နိဗ္ဗာန်ပါပါဣဇံကယောဂေခေမီတဲ့စင်ကြတာဖြစ်ပြက်စီမြင်တော့နောက်ကယောဂဆိုတဲ့သနာမနာဒိဋ္ဌိစီတကယ်ကျမကုန်ဘူးအဲဒီလိုလေးရှုနေပါကွာတဲ့ဣဇံကနေသောဆိုစင်ကြအဖြစ်ပြက်ဆုံးလွန်သွားလိုက်ခြင်းနဲ့ပြည့်စုံပါပဲဣဇံကဝိမစရိယောသင်္ခေဓမ္မစရိယာကျင့်ဆိုရလဲကွာတဲ့ဒီကမဟုတ်ခင်နဲ့ရှုနေတာမဟုတ်ခင်ဓမ္မစရိယာကွာဘုရားဒိဋ္ဌာဟုတ်မဟုတ်ခင်ကွာတဲ့အဲဒီဓမ္မစရိယာနဲ့ဒါတွေဖြစ်တဲ့မြင်နေလို့ရှိရင်မင်းကဓမ္မစရိယာကျင့်ကျင့်နေတာပေါ့ရှင်းမလားဘာကျင့်နေပါလိမ့်ဓမ္မစရိယာကျင့်ကျင့်နေတယ်ကွာကြိုလေးစားဆိုမှတ်လားအဲဘုရားကအဲ့ဒါပုဂ္ဂိုလ်ရမ်းတာနော်ရှိတဲ့ပုဂ္ဂိုလ်ကဘုရားဆိုတော့ပြန်ဩဒီတိုင်းပြောလို့ပါလို့ရှင်ချင်းမသေးမဆောင်းနိုင်နဲ့အမှန်ချင်းရောက်တော့မှာပဲဆိုတာတရားဓမ္မတွေကတစ်ချက်ဆုံးပြည့်ခြင်းပါပါဘုရားပါပြီနော်ပါပါဒါဖြင့်ဒါဖြစ်ပြထုံးတယ်ဣဇံကနေထောဆိုတော့သင်္ကေခရယဝရထုံးလွန်ရှုရတယ်ပါပါဘုရားဓမ္မတွေဝေနာလေးခရယဝရထုံးနော်ပထမတော့ဘုရားဝရကြီးမြင်နေမှာပဲပြတ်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 ဒါလည်းမြင်နေမှာပဲနောက်ရှင်ရမတန်ကမောင်ရှင်ရမတန်ကဆုံးကြတော့ကုန်းတာသဘောကျအဲ့ဒီလိုရှိပါလို့ရှင်ဒေဝမဟုတ်ကံနတ်လူဆိုတဲ့သစ်ခေါမျက်တဲ့ပုဂ္ဂိုလ်လာဖြစ်လာနတ်တကနတ်လူတကာတဲ့မျက်တဲ့ပုဂ္ဂိုလ်လာဖြစ်ကံရဘုရားဝရအဆုံးမှလွန်အောင်ရှင်းနိုင်လို့ရှင်နတ်လူမြမာတို့တဲ့မြတ်တဲ့ပုဂ္ဂိုလ်လားဖြစ်ပါဘုရားရှင်းမလားရှင်းပါဘုရားနတ်ကလည်းကောဓဝံကျတော့ဥတ္တရာလားဥတ္တရာပါဘုရားမြမာလည်းဥတ္တရာပဲဆိုတော့သိကြပါတယ်အဲ့ဒါလေးသိချာသိတော့မှဩနတ်လူမြမာတို့ကမြတ်တဲ့တရားဒီတရားပါဘုရားရှင်းမလားရှင်းပါအဲ့ဒါဘုန်းကြီးကလည်းဓမ္မတွေရှင်းတဲ့တုန်းကသုံးပါဘုရားခင်ဗျားတို့အရေးကြုံလာလို့ရှင်ဘယ်နဲ့ဘယ်ဖျားဘာလို့ဘာမှမလုပ်နဲ့တာသိမမာမှာကိုယ်ကမှမထားတာလို့ခတ်ဗျာ။ငါ့လူပြမာလို့လည်းမျက်တဲ့တရားဘုရားကဥဒ္ဒယရတရားဘုရား။ကျမ်းမလား။ဘာဝိညာဉ်တွေဘုရားကဘာပြောလို့ဘုရားကဘယ်ကနေဘာဘာချူရီရှုပ်နေနဲ့။ဘုရားကလားဘုရားဒါပြောရင်ကကျမ်းလို့ပါဘူး။မိမတွေမှာသာများတဲ့တကားကျွဲ့ရောက်ကြရတာကောင်မမိုင်းနောက်လေဖြစ်တဲ့ရုံချာချာရောက်ကြလဲပါလေအဲ့ဒါကြောင့်ကျားတော့ရောပါသွားတယ်ဟုတ်ကဲ့မာရဲ့ဆိုပြီးတာသဘောကျအဲ့ဒါကြောင့်ကနောက်လေပြမာတွေကမြတ်တဲ့တရားဒီကိုဖြစ်ပြက်လုံးနေတဲ့မဟာအမြတ်ဆုံးတရားအမြတ်ဆုံးဆိုလို့ရှိရင်တပည့်အားတွေကခင်ဗျားတို့အောက်တန်းဟာတွေဖြစ်လေတော့ကြောင့်နဲ့သူကဝန်းနေတာမက္ကင်လေးကဂိမ်းဘာနဲ့မက္ကင်လေးကဂိမ်းနေတော့မက္ကင်လေးကကျတော့ဓာတ်တော်သွားပြီဒီခန္ဓာကိုယ်ကြီးကသိပြီသွားပြီဒါဖြင့်ဓာတ်တော်ထည့်ထားတဲ့သိပြီခန္ဓာသိပြီဖြစ်သွားတော့တရားဓမ္မတို့ဘုရားတို့ဖြစ်သွားတော့ဘုရားလုံးချက်ချကြရအောင်ရင်းချက်ပါဆိုတာဒါရှိတော့အောင်ရင်းချက်ပါချက်ဘောကအဲတံတော်မြတ်တို့ရှုံးနေကြပါနဲ့ဘယ်တော့ကောင်းပြီလို့ဘာဖြစ်သွားတာတကယ်ကျဲဘယ်တော့ကောင်းပြီလို့အမလေးဓာရီဘုန်းကြီးကမပြောပြရသေးနဲ့နော်ဘာကူကမမှန်ပါဘူးလို့ဆုံးခဲ့ချက်ချက်တကယ်ကျဲတောင်းမှန်မှန်ဘယ်မှန်လဲလို့ကျတော့မြတ်တော်မြည်ကဒီအလယ်မှာရှိတဲ့ဒကာရမလို့နော်နေကဒီလိုပတ်သွားနေကဒီလိုပတ်ပြီးဒီလိုသွားဒီလိုသွားတော့ဆက်ဆက်ရဒီဘက်တောင်းချောတောင်းချောဆိုတော့အရှိကနေဆက်တယ်ဒါအရှိမဆိုဘူးကဘယ်တော့ဒီလိုပတ်သွားတဲ့ခါကျတော့ဟောဒီအနောက်ကျွမ်းကြတာဒကာရမလို့ဘယ်နဲ့ဆိုရတောင်းမှမလို့ဆက်တောင်းမှမဟုတ်နေနေကလားဒကာရဒီနေကြီးကဒီသွားပြန်တော့ဟိုမြောင်းကျွမ်းကြတော့ဘယ်ကနေအနောက်ကမလို့ဆက်ဘယ်တော့မှနေရလားတကယ်တမ်းဒီ
မြတ်ဆုံးကနေပြီးအရှင်းနေကပတ်ပြန်တော့တရားဓမ္မတို့အရှင်းဆုံးကလူကဘယ်ကနေမြောက်ကနေဆက်ရောက်မှန်လေးရလားမဟုတ်ဘူးဘယ်ကောင်းမလဲမရှိဘူးဘယ်နေရဘယ်တော့ပါလို့ပါဖြစ်တယ်ဆိုတာဟုတ်ကုန်မဟုတ်ဘူးဘာသာမှမရှိကြနဲ့ရှိသေးရဲ့နေဆက်တာကိုကရဏသာပြီးစကားပြောနေလို့ဘယ်ကောင်းဘယ်ကောင်းဖြစ်နေကိုကတခါလဲပတ်သွားတဲ့နေခြင်းနေတော့ဝိရကူမှန်သေးရဲ့မှန်ပါဘူးရှင်းမလားအဲဒါကြောင့်ခေနောက်ကောက်သေးအကိုင်းကြီးဆိုင်ကြီးဘာလို့နင်းတဲ့တခါကျော်ကြီးကရှင်းမလားဘာမှလုံးနင်းတဲ့ဘာမှမဟုတ်ဘူးကမှန်ပါဘူးဒါရင်တခါဓမ္မတို့ဒီကဲတော့ဘုရားရှင်ကိုရမကြီးကြီးသန္တာကိုစီရီသာလုံးကြီးကိုလည်းသူပြောချင်ပြောပါဘုရားခင်ဗျားတို့ကဖြစ်ပြဲမဲ့ဒီကိသန္တာကဖြစ်ပြဲဝန်းနေရှိတာကသန္တာကဖြစ်ပြဲဝန်းနေရှိတာကဒါနဲ့မဲ့ဆိုတာဒကာဓမ္မတို့သိလားရှိပါတဲ့အရိယာတရားပါတရားပါအရိယာတရားကဘယ်ရောက်နေပါလိမ့်မယ်ဝန်းနေရသဘောကျဒီကံရကိုကြီးကဒီဟာကဓာတ်တော်ဓမ္မပါပဲဒီကံရကိုကြီးကသာရရဲ့သူးပြီဓမ္မစီရီသွားဖြစ်တယ်ဘောရပါစီရီသွားဖြစ်တယ်ဓမ္မစီရီဆိုတော့ဒကာဓမ္မတို့ဒီဓမ္မစီရီဒီကားတော့ဆိုလို့ရှိရင်ဖြင်းတဲ့ကိလေသာဖြတ်နိုင်တယ်ဓမ္မစီရီအယူနာတွေပြတ်တဲ့ဓမ္မစီရီအပင်နာတွေပြတ်တဲ့ဓမ္မစီရီဒါဖြင့်ဒီစေတီတဲ့စွတ်တော့မှာအထူးမြတ်တာကခန္ဓာကိုယ်ဖြစ်เสียရှိသေးရဲ့ဒီစေတီကိုဓမ္မတို့အသိဉာဏ်သရေတွေကလာပြီးကြလားတုံ့နှုတ်ချောက်ချားလို့မရနိုင်ပါဘူးတရားရှိအမြင့်စပါပါတယ်သဘောကအဲဒါဓာရီကားလို့ဆိုရင်သူအလုံးလို့သူများလို့ခရောတာပဲပြိလိုက်တယ်ရန်သူအောင်လို့နောက်ဘက်ကပုတ်ဖြတ်ချင်ကဲပြိလိုက်ရန်သူတဲ့ဘေးရနေလိုက်ကြီးသေးရဲ့ရှင်းမလားတဲ့ဒါဖြင့်ကဗာနာတောင်ကြောက်နိုင်တဲ့ဒီမိညာလေးအနိစ္စတက္ကနတ္တရှိကိုပေါ်လာတဲ့ခြေကြီးကျတော့ပြစ္ဆုတ်ပါငါတော့သူကြီးဆိုင်ပါမတတ်ပါဘူးကဗာနာတောင်ကြောက်တဲ့မိညာဒါကအရေးကြုံလို့ရှိရင်ဘာပဲကြုံကြုံသူ့တက်ချက်ချက်ရှိဘူးပေါ်လာရှင်းမလားဘုရားမဆုံးဘူးဓမ္မတွေဒီနေ့ဒီရင်တော်ရအောင်